မင်္ဂလာနေ့တဲ့ပါခင်ဗျာဒီနေ့စီစဉ်ကတော့ dividing to chart ဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးသုံးသပ်တင်ဆက်ပေးမယ် DVB Weekly News Digest အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့အတူ DVB ကဝိုင်းသတင်းသမားတွေဖြစ်တဲ့ဦးမောင်တူကိုတောင်းဝင်းထွန်းနဲ့မိုင်မင်းမိတ်တို့နဲ့အတူတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဒီပတ်တမှာထူးခြားတဲ့သတင်းဖြစ်စဉ်တွေကတော့ကမ်ဘလူးမြို့နယ်ပစိကြီးကျွာကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့လို့ဒါကိုဝင်ဆောင်မိခင်နေချောင်းသားကလင်းငယ်တွေပေါင်ဝင်ရာနဲ့ချီထိခိုက်တိုက်ဆုံခဲ့တာရှိပါတယ်နောက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အမေရိကန်ဒီကုလသမဂ္ဂ EU ASEAN အပေါင်းဝင်နိုင်ငံတကာကနေပြီးတော့ကန့်ကွက်ရှုံချလိုက်ပြီးတော့ရပ်သားတွေပေါ်မှာကျန်းဖက်မှုတွေရပ်တန့်မှုတောင်းဆိုကြတာရှိပါတယ်။အခုနေ့မှာအကြောက်တဲ့မြန်မာနေတဲ့ကူကြံပွဲတော်ကိုစီကောင်းစစ်ကောင်စီကနီလန်ဘော့ဆုံနဲ့စီစဉ်ခဲ့ပေမဲ့ရန်ကုန်မန္တလေးမကွေးစတဲ့ဒီနိုင်ငံတော်ဝန်ကြီးတွေမှာဒီကစားသူတွေနဲ့ပါနေပြီးတော့ခြောက်ကန်နေပြီးတော့လာရှုံမှာတော့ဒါဘူမန်တန်နေမှာအကြံအကျိုးနေ့မှာပုံပောက်ကွယ်လို့ဖြစ်ပေါ်ပြီးတော့လူတွေတေဆုံးမိတယ်ရရှိကြတာရှိပါတယ်။နောက်တစ်ကောင်စီကဒီကာဝေး3စီကိုစံဝေဘီလီယံ9600ကျော်တည်တာစံချိန်တင်တွန်းမြင့်တုံးဆွဲမယ်အာဘတ်ဂျက်ဥပဒေပြဋ္ဌာန်းခဲ့တာရှိပါတယ်။နောက်ရီမျိုးနဲ့ရှီကိုဂိုဒေသတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံကဒါစစ်ဘေးရှောင်ပြီးတော့ထွက်ပြေးကြတဲ့ဒီတိုင်းသားတွေနေရက်ကိုပြန်လာကြတာရှိပါတယ်။နောက်ထိုင်းနိုင်ငံမှာစေးလာကူရဲ့ဒီတော်လေးတပ်ဖွဲ့ဝင်3ယောက်ကိုထိုင်းလောကဖမ်းပြီးတော့ BGF ကိုလက်ပြောင်းပြလိုက်တာဟာဒါနိုင်ငံတကာလုံးထုတ်လုပ်နေနဲ့မညီဘူးဆိုပြီးတော့ ANG ဆိုတာကထုတ်ပြန်လိုက်တယ်လို့ဒီထိုင်းတိုက်ခိုက်ပါတီတခုကလည်းဒီလောက်ရနဲ့ပတ်သက်ပြီးတော့ထိုင်းဆိုတာကိုပြစ်တင်ဝေဖန်ခဲ့တာရှိပါတယ်။မီကိုမျိုးတွေပြဿနာနဲ့ပတ်သက်ပြီးတော့ထိုင်းမြန်မာလာအိုသုံးနိုင်ငံကသုံးဝက်ဆိုင်ဆွေးနွေးခဲ့ကြပြီးတော့ထိုင်းနိုင်ငံတာချီလိမ်မှာတော့ဒီမီကိုမျိုးတွေကြောင့်ဒီလေတုညင်နေမှုအနေနဲ့အဆိုးအဝါးဆုံးအဆင့်ကိုရောက်ရှိခဲ့တဲ့သတင်းရှိပါတယ်။နောက်ပန်းစီတရားဆွဲခံနေရတဲ့ KBC ဥက္ကဋ္ဌဟောင်းတိတ်ခါလို့ရဆရာတော်ဒေါက်တာဇလန်းစွန်စွန်ကိုဒါစစ်ကောင်စီကထောင်နဲ့6နှစ်ချမှတ်လိုက်တယ်လို့မြကြီးနားမှာတဖန်စီခံနေရတဲ့ဒီ KIA အရာရှိတချို့ပါဝင်စတူးကိုလည်းထောင်နဲ့3နှစ်စီချမှတ်ခဲ့တာရှိပါတယ်။နောက်ရှိပါအောင်ဆရာတော်ဦးဆန္ဒတိရီကောဦးပင်းနဲ့ဒီမကွေးဤပညာတက္ကသိုလ်ကလူပြအင်ဂျင်နီယာចောင်းသားကိုချန်ဖြိုးအောင်ကိုဒါထောင်ကားနေပြီးတော့ပြန်ပြီးတော့လုံမြောက်လာတာရှိပါတယ်။အာဆီယံဒေသတွေနိုင်ငံတွေထဲမှာမြန်မာနိုင်ငံကစီးပွားရေးတိုးတက်မှုတော့အနေအဆုံးဖြစ်နိုင်တယ်ဆိုပြီးတော့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ OECD ကခန့်မှန်းခဲ့တာရှိပါတယ်။နောက်မြန်မာစစ်ကောင်စီကတော့နိုင်ငံရဲ့ GDP က4.1%ခန့်ကိုတိုးဖို့မျှော်မှန်းထားတယ်ဆိုပြီးတော့အသေးပြထိုင်လာတဲ့အမျိုးသားစီမံကိန်းဥပဒေမှာဖော်ပြထားတာရှိပါတယ်။လက်ရှိ2023 24ဘဏ္ဍာနှစ်မှာမြန်မာဆန်တဲ့ဇပွဲတင်ပို့မှုကနေနိုင်ငံခြားဝင်ငွေအမေရိကန်ဒေါ်လာ1,000,000,000ရရှိဖို့ဆိုပြီးတော့မြန်မာနိုင်ငံဆန်စပါးအတင်းချုပ်ကမျှော်မှန်းထားတာဆိုတာရှိပါတယ်။နောက်စစ်ကောင်စီကအသေးပြထိုင်လိုက်တဲ့2023ပြောင်းစုအခွန်ဥပဒေမှာတော့ဒီဝင်ငွေရလည်းမပြနိုင်တဲ့ငွေတွေကိုခွန်လျှော့ပေးလိုက်လို့ဒါအင်ဂျင်မီဈေးဘက်တွေမှာဒါရင်းနှီးမြှုပ်နှံမှုတွေပို့ပြီးတော့ဝင်လာနိုင်တယ်ဆိုပြီးတော့စီးပွားရေးကျွမ်းကျင်သူတွေကခံမှန်းထားတဲ့သတင်းရှိပါတယ်။နောက်နိုင်ငံတော်သတင်းတွေပေါ်မှာတော့ထိုင်ဝမ်ကျွန်းတဝိုက်မှာတရုတ်ကဈေးလေးချင်းပြီးတော့တိုက်လေရင်တွေထိုင်ဝမ်လေပိုင်နယ်တက်ကိုဒါဖြတ်ကျော်ဝင်ရောက်လာလို့ဈေးတက်မှမှုတွေရှိခဲ့တာ။နောက်အမေရိကန်ပန်တဂွန်စစ်ထနာချုပ်ရဲ့လျှို့ဝှက်မှတ်တမ်းတွေပေါက်ကြားမှုနဲ့ပတ်သက်တဲ့သတင်းတွေ။နောက်ဒီသတင်းမှာတော့ဖိလစ်ပိုင်နဲ့အမေရိကန်ကူတွယ်ဈေးလေးချင်းမှုသတင်းတွေဟာဒါကမ္ဘာထိပ်သန်းသတင်းတွေဖြစ်ခဲ့ပါတယ်။အပမာဆုံးအနေနဲ့ဒီကမ်ဘလူးပစိကြီးကျွာလေးကြောင့်တိုက်ခိုက်မှုသတင်းတွေပဲစတင်ပါတယ်။အီဘီလာ17ရက်နေ့မနေ့ကဒီစကိုင်းတိုင်းကမ်ဘလူးမြို့နယ်ပစိကြီးကျွာကိုစစ်ကောင်စီတပ်ကနေပြီးတော့တိုက်လေရင်နေစေရရင်နေတာဂျမ်ဘက်ပစ်ကတ်တိုက်ခိုက်မှုကြောင့်အမျိုးသမီးတွေကလေးတွေပြန်သားပြည်သူတွေဒါတရားကြောတေဆုံးပြီးတော့အများအပြားထိခိုက်ဒဏ်ရာရှိတဲ့သတင်းရလိုက်တာကမ္ဘာသတင်းဆာမင်နာတွေမှာထိတ်တန့်သတင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်။ဒီလိုရနဲ့ပတ်သက်ပြီးတော့ကုလသမဂ္ဂအကြီးအကဲပါဝင်နိုင်ငံတကာကလည်းဒါဝိုင်းဝန်းကန့်ကွက်ရှုတ်ချကြရဲဆိုတော့ဒီလေကြောင်းတက်ခတ်မှုနဲ့ပတ်သက်ပြီးတော့ဥမောတူလာလေးလာစုံစမ်းသိရှိထားတာတွေကျွန်တော်တို့အရင်ဆုံးပြပြပေးပါလားခင်ဗျာစစ်ကောင်စီဘက်ကနေပြီးတော့ဟိုဒေမောကနေပြီးတော့အမတန်မှဟိုပြင်းထန်တဲ့ဘုံနှလုံးချလိုက်ပြီးတော့တချင်းပေါက်ကွဲသွားပြီးတော့လူတွေကတော်တော်ဆိုးဝါးဖြစ်တယ်ပေါ့ဆိုတော့ဟိုဒီစစ်ကောင်စီဘက်ကဒီဗိုလ်ချုပ်ဇော်မင်းထွန်းပါအရင်တော့ဆွတ်ငင်းတာသူတို့မဟုတ်ဘူးသူတို့မဟုတ်ဘူး PDF တွေလောက်တဲ့အဲ့လိုမျိုးနဲ့သူတို့ငင်းနေတာဗန်ဒီခါမှတော့သူတို့ဝန်ခံတာတွေ့ရတယ်ဒီနေရာမှာဒီနေရာကိုသူတို့ပြစ်ခဲ့တယ်ပေါ့နော်ပြခတ်ခဲ့တယ်သူတို့ရဲ့ရန်သူပြတ်မှတ်ပေါ့ဆိုပြီးတော့သတင်းစာတွေမှာလည်းထည့်သူတို့ TV တွေမှာလည်းကြေညာပါတယ်အဲ့တော့တေချာသွားပြီသူတို့လောက်တာဆိုတော့တေတာတွေကတော့ပထမ50နောက်ကျတော့100အခုက130တောင်ကျော်ပြီဆိုပြီးတော့ဒီစီးရင်ကောက်လို့ရတယ်ဒီဒီဘုံကြီးတွေနောက်ပိုင်းမှာရဟတ်ရင်နဲ့လာပြန်ပြစ်တဲ့အခါမှာကျတော့ဒါတော်တော်ဆိုးဆိုးဝါးပြစ်တယ်ခတ်တယ်လက်လက်တရားတော်တော်စွန်းအားရှိတဲ့အခါကျတော့ဟိုဘလို့ခေါ်မလဲအလောင်းနေရာကောက်လို့ဟိုတေချာမနိုင်ဘူးပေါ့နော်အခုကြောင့်ဟိုဝယ်လဲလောက်ရတယ်အလောင်းကောက်နေရတယ်နောက်ထပ်လာပြေဦးမလားဆိုတဲ့ဟာတွေနဲ့တစ်ထိတ်နဲ့လောက်ရတဲ့အပိုင်းတွေမှာကြတော့လောလောဆယ်တော့ဒီသူတို့ဒီကေဇေးဘွဲတွေပြောတာတော့ကေဇေးဘွဲဆိုတာတော့မှဟိုသူဒေတာလူတွေလည်းပဲပြန်လောက်ရတာပေါ့လေ
ဒေတာဘာဘာကဘာတွေလည်းပြန်လုပ်ရတယ်ဆိုတော့စနစ်တကျလည်းမဟုတ်ဘူးတကယ်လို့အသက်ရှင်နေတဲ့လူတွေကိုလည်းဟိုပြန်ပြီးကူတာတဲ့နေရာမှာလည်းတကယ်ရှယ်ယာဝန်တို့ဟာမျိုးတွေနဲ့ဟိုစေပစ္စည်းတွေဟာပြောင်းကျင်ရှိတာမဟုတ်ဘူးဒါကြောင့်မလို့အသက်ရှင်နေတဲ့ဒဏ်ရာပြင်းပြထန်ရတဲ့လူတွေတော့မှပြန်ပြီးတော့အသက်ဆုံးသွားတာတွေထက်ရှိတယ်တော်တော်ဆိုးပါလေဒါနဲ့ပတ်သက်လို့ဒါအားလုံးလည်းသိပြီးသားပါတယ်ပြီးတော့လည်းကြည့်တယ်ဓာတ်ပုံတွေလည်းမှလည်းမြင်နေရပြီပေါ့နော်ဆိုတော့စစ်ကောင်စီဘက်ကလည်းဝန်ခံထားပြီဆိုတော့ဒါတော်တော်တော့နိုင်ငံတကာသတင်းဌာနတွေမှာလည်းအသေးစားတွေပြနေတာဒါအရာတွေတွေ့ရပါတယ်ဒီအမေရိကန်ပေါ့နော်အမေရိကန်ဒီနိုင်ငံနဲ့ဒီခေတ်ကမ္ဘာနိုင်ငံကြီးတွေကျွန်တော်တို့တွေ့ရတဲ့နော်ဝေးပေါ့ဒီမလေးရှားတော့ပါလာဝေဖန်နေပြစ်တင်နေလေ UN တို့ EU တို့ ASEAN တို့ ASEAN ဆိုတဲ့လေနောက်ကျမှအဲ့ဒါလိုပြစ်တင်ရှုတ်ချတာထွက်လာတယ်။ဒါတွေကတတိယဝေဖန်ရှုတ်ချတယ်ဆိုတာဖြစ်လာတယ်။မာပီစီတွေကတော့ဗျာဝေဖန်တယ်ရှုတ်ချတယ်ဆိုတာတော့ဒါကတော့လောက်ရမှာပါပဲတကယ်စိုးတာပေါ့နော်။ဟိုအဲဒါမင်းလည်းဝေဖန်ရှုတ်ချတာနဲ့တာတဲ့ပေါ့နော်။ရေးယူဆောင်ရွက်မှုတွေလုပ်ဖို့ဘလူတွေလို့တော့မာပီတွေပြောနေကြတာပေါ့နော်။အဲ့တော့ဒါတွေကဒီဟာဒီကအခုလည်းအခုမှလည်းပေါ့။ဒီရှင်းကောက်ယူထားတဲ့လူတွေရဲ့ရှင်းရဆိုရင်ဒီဒီနှစ်ထဲမှာပဲဇန်နဝါရီနဲ့မတ်လဒီပြင်းမှာဆိုရင်လေကြောင်းတိုက်ခိုက်မှုတွေက3လအကြိမ်ပါ3လအတွင်းမှာ25ကြိမ်ဖြစ်ခဲ့တယ်ဆိုပြီးတော့ဒါစုတောင်းထားတဲ့လူတွေပြောတာလည်းရှိတယ်။အဲဒီနောက်ဆုံးဖြစ်ခဲ့တဲ့အခေါက်ကတော့ဒါပေါ့။အဲဒီမတိုင်းမှာလည်းအများကြီးဖြစ်ခဲ့တာပဲ။ဒီနေ့ကတော့ဆိုလေကချင်မှာဟလာဒီပွဲလုံးနေတဲ့အချိန်မှာပေါ့နော်ကချင်နှစ်ပတ်လည်းပွဲလုံးတဲ့အချိန်ဟိုနေဖြော်ပြပွဲပေါ့။အဲတမင်းဆက်ကြီးဘာမှမဟုတ်တဲ့ပြစ်ခတ်တာပဲ။ဟိုသူတို့ကပြောတော့ကကြတာတဲ့ PIO ပေါ့ဒါသဘုံနေပေါ့ပြောတယ်။ဒါပေမဲ့ဒီဘက်ကပြောတော့အစိုးတော်တွေအများကြီးကချင်အစိုးတော်တွေအများကြီးဆုံးသွားတယ်ဒီနေ့ကလည်းအဲ့လိုတွေဖြစ်ခဲ့တယ်ပေါ့ဆိုတော့ဒီဟာနဲ့ပတ်သက်လို့ဒီကုလသမဂ္ဂတို့ကကုလသမဂ္ဂတို့ EU တို့ကထုတ်နေသလိုပဲဒီကုလသမဂ္ဂရဲ့အထူးမနိုင်ငံဆိုင်ရာအထူးကိုလူခွင့်အထူးကိုဆိုလဲပေါ့နော်တော်မင်ဒူကလည်းဒါကဘာကြီးကနေပြောပါဘာမှမပြစ်မဲ့ပြည်သူတွေကိုတတ်နေဖြတ်နေတာဒီကဘာကြီးကတော့ဒါမျက်ွယ်ပြုတ်နေတယ်လေလိုမျက်ွယ်ပြုတ်မှုကြောင့်ပဲဒါတွေဖြစ်နေရပါတယ်ဆိုပြီးတော့ဒီရှင်းရှင်းချာပြောထားတာပေါ့နော်ဒီကဘာကုလသမဂ္ဂထွေထွေမှုချုပ်ဟိုအတူညူဂူတာတကလည်းမရှုံးချတယ်ဒါလုတဲ့လူတွေဘက်ကတာဝန်ခံရမယ်ဆိုတာမျိုးနဲ့ပေါ့နော်အဲ့လိုဖြစ်တယ်တော့ပြည်သူတွေနဲ့လိလသုံးသပ်သူပြောနေရတော့စစ်ကောင်စီကဒီလိုမျိုးပေါ့နော်ပြင်းပြင်းထန်ထန်နဲ့လူတွေကိုတတ်ပြလိုက်မယ်အစုလိုက်ပြောနေတတ်ပြလိုက်အဲဒါကိုနိုင်ငံတကာကလည်းဟိုဝန်ထဲတာတော့ရှုံးချတာလောက်ပဲနဲ့ပြီးသွားပြီးတော့ဒီဟာတွေကသူတို့ကကြောက်သွားအောင်ပေါ့နော်အကြောက်တရားတွေဖြစ်သွားအောင်လုပ်တာလို့လည်းသုံးသပ်တဲ့လူကပြောနေကြတယ်ဒါပေမဲ့တကယ်ခံခဲ့ရလူတွေဘက်ကဒီနေရီကပြောတာကတော့ဒီလိုလှုပ်လေပေါ့နော်သူတို့မှာ나지ကျက်တွေပုံများလာတယ်။나지ကျက်တွေပုံများလာပြီးတော့ဟိုစစ်ကောင်စီကိုတံပြန်နဲ့လှုပ်မတိုက်ခိုက်မစိတ်တွေကပို့ပြီးတော့များလာတယ်ဆိုလို့လည်းပြောနေကြတယ်။အဲဒါပဲကုလသမဂ္ဂကလည်းတကယ်တမ်းကျတော့မာပြက်လူတွေဟိုမကျင်နိုင်မကျင်နိုင်ဖြစ်တဲ့ပုံစံလိုပဲဘာမှရေးယူမှုလည်းမရှိဘူးပေါ့နော်။ဒါကတော့ဒီကိစ္စကြီးကတော့ကမ္ဘာကုလသမဂ္ဂမှာလည်းရောက်နေပြီ။ဒါပေမဲ့ကမ္ဘာကုသမဂ္ဂမှာလည်းတရုတ်နဲ့ရုရှားကရှိနေဆိုတာကြောင့်လေဒီဘက်ကရေးယူဖို့လို့ဖို့ချုံချဖို့ပြင်ညာချက်ထုတ်ရင်ထုတ်တယ်ဆိုရင်လည်းအဲတရုတ်တို့ရုရှားတို့ကကာကွယ်နေနေတာပေါ့လေကျွန်တော်တို့ရဲ့ဟိုကုသမဂ္ဂဆိုင်ရာအတမကြီးဦးကျော်မထွန်းကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြင်းပြင်းထန်ထန်ကိုပြောနေရရှိတယ်ဒါလူမျိုးစုံတစ်ပြက်မှုပဲကုသမဂ္ဂရေးယူရမယ်နိုင်ငံတကာအတိုင်းဝန်းရတော့ရေးယူရမယ်နော်အဲဒီလိုပြောနေရရှိပါတယ်ဒါဒီဘက်မှာလည်းဒီမြေပြင်မှာပေါ့နော်ဒီလိုမျိုးဟိုလေရင်နဲ့ပဲသူကတိုက်နေတာဟိုလေရင်နဲ့ပဲတိုက်နေတဲ့အခါကျတော့ဟိုမြေပြင်မှာသူတို့ဘက်မှာအားလည်းမရှိတော့ဘူးရှုံးတာလည်းများနေပျောက်ကြဆစ်ဆိုတော့ဒီလေရင်နဲ့ဆက်တိုက်မှာဖြစ်တဲ့အတွက်လေချောင်းရံကာကွယ်ရေးကိုဘယ်လိုလုပ်ကြမလဲဆိုတာမျိုးသားပေါ့နော်အဲ့ဒါအဓိကဖြစ်တယ်ပေါ့ရေရှင်မှာအဲ့ဒါတွေကိုပို့လို့ပို့ပြောနေကြတယ်လေချောင်းတိုက်ခတ်မှုကဘာဟိုနဟိုကိုတူပြောလို့ပေါ့နော်အများပြားတည်ဆုံခဲ့တယ်သူတို့ပြင်နေကလေးလမ်းသားအရွယ်ကလေးတွေလည်းပြောကွန်ဆောင်မိခင်နေလဲတည်ဆုံးခဲ့ရဆိုတော့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့မင်းမြတ်ရဲ့အမြင်လည်းသိချင်ပါတယ်ပြောရမယ်ဆိုတော့စစောဥမ္မာတို့လည်းပြောသွားတာပေါ့လေကျွန်တော်တို့ဒါနောက်ဆုံးရရှိတဲ့သတင်းရဆိုလို့ရှင်တော့ဒါမြို့သားညီညွတ်ရေးအစိုးရ NUG ကနေထုတ်ပြန်ထားတဲ့သတင်းရဆိုလို့ရှင်ပေါ့စုစုပေါင်းတည်ဆုံးတဲ့လူကဒါနောက်ဆုံးဆို165ယောက်လို့သူတို့ထုတ်ပြန်ထားတာရှိပါတယ်အဲ့တော့ဒီ165ယောက်ထဲမှာအဆုံးကကွန်ပျူတာပြောသလိုမျိုးသမီးလည်းပါတယ်အမျိုးသမီးက20ကျော်28ယောက်လောက်ပါတယ်နောက်အသက်16နှစ်အောက်ယောက်ျားလေး7ဦးပါတယ်နောက်မိန်းကလေးက12ဦးပါတယ်လို့သိရတယ်ပေါ့နော်ဒီမှာတမတ်ကြီးဦးကျော်မိုးထွန်းဒီသတင်းစာရှင်းလင်းပွဲမှာပြောသွားတာကတော့ဒီအထက်မှာ
ชอบล่ะตาอยู่คลีรังป่าเลยลูกเยอะกว่าเลยสรุปลูกตัวเราการอดีเอ็มไอตัดดีไฟลูไฟดันเจ็ดดีโตมีรถลูกตัวเราบอกอย่างนั้นก็เสร็จแต่หน้าดินเลยเปลี่ยนดีเลยฮะล่ะนอกจากที่ที่เราเนี่ยก้าวหนีได้ดูเร็วเลยยันนี่เข้าลาวิเจ็ดเดสรุปดีอันนี้ทารีอะไรตัวลิโก้สู้ๆว่าเช็ดตัวเรื่องนี้ทารีบอกสรุปบ้านเจ้าที่เราที่สู้ๆว่าเลวยาอะไรบ่เนาะที่เลวยากับบ่าวจีเวอะไรบ่ฮะล่ะบ้านเราไล่เปลี่ยนทารีนอกจากเขาเปลี่ยนไ
တော့ဒီလူသားတစ်ယောက်ရဲ့ခံစားနားလည်တတ်တဲ့ လူသားတယောက်လိုခံစားနားလည်တတ်လို့ရှိရင်ဒါဟာစဉ်းစားအမတန်ကြက်တဲ့ကိစ္စဟိုတိုက်ဆိုင်မှုပဲပြောရမလားအခုဧပြီလကလည်းရုရှားကယူအန်စီကျူရတီကောင်ဆယ်မှာအလှည့်ကျအုပ်ကထဖြစ်နေတယ်အဲ့တော့ဒီအချိန်နဲ့လည်းတိုက်ပြီးလှုပ်တာလည်းဖြစ်နိုင်တယ်ဟာလားငါတို့တတ်တယ်ကွာငါတို့ဘုံကျဲတယ်ကွာဘာဖြစ်လဲနင်တို့ယူအန်လည်းယူမဆိုင်ဘူးဆိုတဲ့ပုံစံမျိုးသူလှုပ်ပြလိုက်တဲ့သဘောလို့ယူဆစရာဖ
ဖြစ်မလာတဲ့ခါကျတော့ဒါနဲ့ပတ်သက်ပြီးတမ်းမကြီးဥချုံမထုံးကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော်တော်လေးစိတ်ထိခိုက်တယ်လို့သူကဒါမီဒီယာတွေပြောထားတာတွေ့ရတယ်အဲ့ဒီမှာဆိုတော့ဒီတော့ကမ္ဘာကြီးမှာဖြစ်ပျက်နေတဲ့ဒီတရားမမျှတမှုတွေပေါ့ဗျာနောက်တစ်ခုကဒီရက်စက်ကြမ်းကြုတ်မှုတွေဟလာဒီရာဇဝတ်မှုတွေဒါတွေပပျောက်ဖို့ဆိုလို့ရှိရင်တော့မရောက်နိုင်တဲ့အောက်ထက်မဟုတ်ဘူ
mata ema phe wai thong mi lo ha la kaok kaok sa de sait a she kan myo bae chi de a lo tu ro ye tabor da a man ga le ho a man lai pyo a lo shin myanmar naingan ha ma ba atwe ko ma ma chi de ma yu ye de ana shin dwe ye lat aut the ko yauk nei da ko tu ro chai de da ma tu ro a chou chang nai lo ya me ha la le net dwe le yauk wa me naw song bya ta naingan long ko ha la tu ni tu khan ne tu twan mo chouk kai mo Chokan when you let the ruja one nine. That solution through to AC, a lum hobuson and Nazon to Oza Cambono. You the Isoya to Rutame, Hala, Donson Suji solution to Lunita Muri, Mayau, to get Hong Song, the Yalu through Sessayare. La the Rucha Nation and now Lulem Yahu, Hala, the Velocian Lulem Yahu, Hala, a low lotion lam, your money, my Lalu Yare, Dabime Ubrin, Luton Lonina, and Yver Lulu Yame. Dime Truga Ipons and Yumajai, Dru Lujanaga, Labazi Lujana, Suro, Labazi Lujane, Dune, Anna Timia, and Pio. ဆိုတဲ့လူနဲ့တွေ့တဲ့အချိန်မှာဒီနေ့မြန်မာနိုင်ငံရဲ့ပြဿနာကဒီလိုဖြစ်နေတာပေါ့เนาะဆိုတော့ဒါတွေကိုကျွန်တော်တို့ကြုံဆုံနေရတယ်ဒါကလက်ရှိအနေအထားပေါ့เนาะဟုတ်ကဲ့ပါတော့ဒီမြန်မာနိုင်ငံထဲမှာဒီစစ်ကောင်စီတပ်တွေကဒီလေကြောင်းတိုက်ခိုက်မှုတွေစက်တိုက်လုပ်နေတာတွေ့ရပါတယ်ဒီလေကြောင်းတိုက်ခိုက်မှုတွေပတ်သက်ပြီးတော့ဒီလေကြောင်းရဲ့ကာကွယ်ရေးဒီကနေဦးတတိပေးချက်တ
ီးခဲ့တဲ့တလောပိုင်းကကျွန်တော်အမေရိကန်ဆိုရကဟိုမြန်မာနိုင်ငံဒီမိုကရေစီရေးအတွက်ဟို NDA တမတ်တဲ့ဟိုဟာကိုကိုညီပေးမဲ့ဥပဒေဒါထန်းတဲ့ထဲမှာအဲ့တော့ဖိတ်ထမဟိုပါတယ်ဗောနော်ဒီ non leader ဟိုဟိုလက်နက်ခေယံမဟုတ်တဲ့ဘယ်လိုခေါ်မလဲအသက်သေစေနိုင်တဲ့ပစ္စည်းမဟုတ်တဲ့အကူအညီဆိုတဲ့ထဲမှာအဲ့ဒီ early warning system ဆိုတာတွေ့လိုက်တယ်ကျွန်တော်အဲ့ဒါပြောတာဆိုတာကြားလိုက်တယ် early warning system ဆိုတာကလေလေချောင်းရံကာကွယ်ရေးအတွက်ထားပါတော့တရဦးလေဆိပ်ကတက်လာတယ်ဆိုရင်တရဦးလေဆိပ်ကနေသတင်းပို့တဲ့စနစ်ပေါ့နော်သူကဘယ်ကိုဥတီပြန်သွားတာဖြစ်နိုင်လဲအခုစကိုင်းတိုင်းကိုသွားတာဖြစ်နိုင်သလားစကိုင်းတိုင်းကိုအဲ့လိုသတင်းပို့တဲ့ mechanism ပါဖြစ်မလဲကြိုပြီးတော့သိနိုင်ပြီးတော့ကြိုပြီးတော့နာယူဘက်ရရ15မိနစ်ပဲရရအချိန်တည်းမှာ early warning system ဆိုတာကျွန်တော်တွေ့လိုက်တယ်အဲ့ဒါအခုတတိအကူအညီရသလားမရသလားကျွန်တော်တို့အဲ့တော့သိချမသိရဘူးတော့နောက်တစ်ခါ non leader ဆိုတဲ့အထက်မှာသေစေနိုင်တဲ့လက်နဲ့ခရင်မဟုတ်တော့ပစ္စည်းတွေမှာဟိုဝါရီပါနိုင်တယ်ဒီအဝေးကြီးမှန်ပြောင်းတွေကိုဆက်သွယ်ရေးကရိယာတွေကအစာပါနိုင်တယ်အဲ့ဒီပစ္စည်းကရိယာတွေကတကယ်တကယ်တိုက်ပွဲတစ်ခုကိုဟိုအဖြေကိုရက်လက်ကိုလုံးဝပြောင်းသွားနိုင်လောက်တဲ့အခြေအနေပေါ့နော် non leader က leader ဖြစ်နိုင်တယ်ဆိုပြီးတော့ဟိုထိုင်းကဟိုကဝီပေါ့နော်ထိုင်းက journalist editorကဝီတောင်မတော်ဘူးရေးတော့လည်းတွေ့ဘူးလေအဲ့တော့အဲ့ဒီ NDA အကူအညီကကျွန်တော်တို့ဘာတွေရမလဲမရဘူးလဲအခုတတိမသိရသေးဘူးတကယ်လို့ရခဲ့ရင်အဲ့ဒီ early warning system တွေနောက်ပြီးတော့ဆက်သွယ်ရေးကိရိယာတွေပြီးတော့အဝေးကြီးမှန်ပြောင်းနေရအစားပေါ့နော်အဲ့တော့ဒီက
ကျွန်တော်တို့အခုအကျိုးရှိနိုင်တယ်တိုးတော့တစ်ချိန်ထဲမှာNDAA အတွက်ကိုတရုတ်ကအိုဗာရက်စပွန်ဖြစ်တာမျိုးလေအိုဗာရီအက်ဖြစ်တာမျိုးတရုတ်ဘက်ကတစ်ချိန်ထဲမှာတွေ့ရတာပေါ့ဆိုတော့အမှန်ကြီးပြောသွားတယ်FPN US နဲ့ China rivalry ကိစ္စကဒီပိုင်းပိုလာစနစ်ကိုသွားနေတယ်အခုတဲကစပြီးတော့ဒီ Taiwan ကိစ္စကစိတ်ပိုင်းတစ်ပိုင်းပါတယ်အဲ့တော့အဲ့ဒီတရုတ်နဲ့ အဲ့လိုမျိုးဟိုတရုတ်နဲ့အမေရိကန်ကြားမှာဆက်ပြီးတော့အားပြိုင်နေတဲ့အထက်မှာအခုNDAA ကတကယ်တကယ်တမ်းအကူအညီမရသေးဘူးတရုတ်ဘက်ကတုံ့ပြန်တာပို့ပြီးတော့များနေသလားဆိုပြီးတော့ကျွန်တော်တို့ဆောင်းပါအသုံးသက်ချက်တွေလည်းတွေ့လိုက်ရတယ်ဆိုတော့ဒီနိုင်ငံကြီးတွေရဲ့ကမ္ဘာအင်အားချိန်ခွင့်စာတွေအပြောင်းအလဲမှာကျွန်တော်တို့နိုင်ငံကအနေနဲ့အမြာတက်ရောက်ခံရတယ်အပြုသဘောဘက်ကိုတက်ရောက်တာတဲ့ဆက်
တကယ်ဟုတ်ရဲ့လားအချက်လက်တွေဟုတ်ရဲ့လားသူတို့ဟိုလုပြန်စစ်စစ်ဖို့လိုသေးတယ်ဆိုပြီးတော့ပြောနေတာရှိတယ်လေနိုင်ငံတကာသတင်းမီဒီယာတွေမှာနှမျိုးတက်နေတယ်လေဒီဟာခေါ်လဲအန်ယူဂျီရုံးဖွင့်ရုံးကန်းဖွင့်ပွဲเนาะအန်ယူဂျီရဲ့ရုံးကန်းဖွင့်ပွဲအဲတာမမဖွင့် PDF ဟိုဟာရဲ့ရုံးကန်းဖွင့်ပွဲဆိုတာမျိုးရယ်အဲနောက်ပြီးတော့ရုံးကန်းဖွင့်ပွဲမဟုတ်ပဲတာမန်အလှမှာတမင်းစားကြတယ်ဆိုတာမျိုးရယ်အဲ့လိုဗားရှင်းနှမျိုးအဲတွေ့နေကြတယ်အဲ့ဒီပုံမှာလေလုံချုံရင်းကောင်စီမှာအဲ့လိုမျိုးပြောကြတာဖြစ်နိုင်တယ်အဲ့တော့ကျွန်တော်ကမ္ဘာလုံးအချိန်နဲ့ခြုံကြည့်ရင်တော့ကျွန်တော်တို့မှာကြားညက်ခံရတဲ့အချိန်တွေအများကြီးမျှော်လင့်ရနိုင်တယ်ဟုတ်ကဲ့ပါအခုတစ်ချိန်တည်းမှာပဲအခုကနှစ်ကတကြံလို့တာစစ်ကောင်စီကစီကားဖြောင်းဆိုပြီးတော့စီဝိုင်းသမားတွေရှိရသည်အတမငွေကြေးကောက်ခံတာတွေနောက်မင်းနဲ့တွေကြီးကဆက်လုပ်ပြီးပေါ့နော်လူတွေတို့ဒါတိုင်တယောက်ရေဘက်ကန်ထွက်ဖို့ပြီးရပြီးစီစဉ်ခဲ့တာကျွန်တော်တို့တွေ့ရပါတယ်ဒီဘက်မှာလည်းဒါတော်လန်တကြံဆိုပြီးတော့တော်လန်ရေးဖွဲ့တွေကဒီစစ်ကောင်စီနဲ့ဒီမင်းနဲ့တွေမှာတွားရောက်မပူးပေါင်းကြဖို့ဆိုပြီးတော့အဲ့တော့ notion နေရာလည်းရှိပါတယ်အဲ့တော့အိမ်မှာကိုယ့်ဘက်ကိုဘယ်မှမတော်ပဲတကြံမနေနေတဲ့သူတွေရှိသလိုသွားရောက်ပြီးတော့ပျော်ပါနေကြတဲ့လူတွေလည်းရှိပါတယ်အဲ့တော့ဒီနေ့တကြံနဲ့ပတ်သက်ပြီးတော့ဥမ္မာတို့ဘယ်လိုမျိုးသုံးသပ်လဲခင်ဗျပျော်ပါတဲ့သူကနည်းပါတယ်ပျော်ပါသူကနည်းပြီးတော့အဲ့လိုမျိုးအိမ်မှာနေတဲ့သူကများတယ်ဟိုစစ်ကောင်စီကသူကဟိုအများအားအသုံးချပါတော့ဗုဒ္ဓဘာသာဆိုလဲဗုဒ္ဓဘာသာကိုအသုံးချပြီးတော့သူအနာတပြေးလေးလုပ်လို့ဆိုတော့အဖုံးကြီးတွေပျက်စီးသွားတာရှိတယ်တော့မဘာသားလို့ခါမျိုးတွေဖွဲ့အဲဟိုဖေယကုကုတာပေါ့နော်အဲ့လိုပဲအခုကလည်းသူကဟိုတကြံကိုအကြောင်းပြပြီးတော့မှလူတွေထွက်လာအောင်ပေါ့နော်အရင်တော့ဆို silence type တို့ဘာလို့လုပ်ရလဲသူတော့ထိကြတာအခုလည်း silence type ပုံစံမျိုးပဲထိနေရတော့များမှထိတယ်ဗျအဲ့တော့ဒီတကြံမှာတချို့ဆိုလို့ရှိရင်ဟိုလူတွေကိုအတင်းဝန်တန်းနေမလို့မတက်မနေရပေါ့နော်အဲရဲတို့စစ်သားတို့ဆိုရင်ဒါဟန်ပြပေါ့ဗျာစက်တဲ့လူတွေထုတ်ပြီးတော့တကြံပက်ကြပေါ့အဲ့ဒီဘောမျိုးလုံးကြတော့တွေ့ရပြောနေကြတယ်ရှိတယ်ဒါပေမဲ့ရှေ့တန်းထွက်ရမယ့်အနေအထားနဲ့ဟိုရေပက်ဘိုးထွက်တဲ့အနေအထားမှာလည်းသူတို့ကလူမရှိတာလည်းအများကြီးရှိတာပေါ့ဒီချိန်ထဲမှာပဲစောစောပြောသလိုဟိုမန်ဒတ်ဆောက်မနေရဆောက်ပေးရမယ်ဆိုပြီးဒီဘက်ကပတ်စံရှားတဲ့အနေနဲ့ဒီဝိုင်းသမားတွေကိုဆောက်ခိုင်းတာလည်းတွေ့ရတယ်တချို့ဒီဝိုင်းသမားဆိုရင်ဟိုဒေါ်လာဘတ်သွားဝင်နေကြတယ်အဲ့ဒါမလူချင်လို့ပေါ့အဲ့လိုမျိုးတွေလည်းအများကြီးရှိပါတယ်ဒီမော်လမြိုင်ဘက်မှာဆိုလို့ချင်းတယောက်တောင်းပေးပြီးတော့ဟိုနေစားပေါ့နော်ဟိုတော့နေစားဆန္ဒပြတယ်ဆိုတော့နေစားကြံရေးပဲခိုင်းတာမျိုးတွေ့တယ်အဲ့တော့ဒီတော်လန်ရေးဘက်ကလည်းအဲ့ဒါအသုံးချတာပေါ့နော်အသုံးချတာပဲပြောမှာပေါ့အခြေခိုက်ဒါမှလည်းဒါတော်တော်ထိရောက်ပါတယ်စစ်တပ်နဲ့စစ်တပ်နဲ့ဆက်ဆက်တဲ့ဂုံတွေကိုမသုံးမနဲ့တော်လန်ဒီကြံကိုပေါ့နော်ဖျက်ဆီးကြဘူးသွေးစွန်းတဲ့ကြံဖြစ်တယ်စစ်တပ်ကလုတာဒီတော်လန်ကြံနဲ့လုကြဆိုတော့ဒီကာလမှာဘီယာတွေအရင်ရောင်းရတော့စစ်တပ်ထုတ်ကဘီယာတွေအရင်ရောင်းရတော့ဒါတွေမတော့ဘူးဆိုရင်အလုံးစုံတွေရှိပါတယ်ဒီကြံတွင်းမှာပေါ့နော်ဒီအက်ဒမန်ဂိုးတို့ဘလက်ချီဒဂုံဘီယာတို့ကဒါမျိုးဒါတွေမတော့ဘူးပြင့်တယ်အောင်တုံ့တော်နေအပိုင်းနေအဲ့လည်းရှိပါတယ်အဲ့ဒီချိန်ထဲမှာပဲဒီကြောက်ရတာပေါ့နော်ဒီဒေါ်လာရေးအရာစုတွေကဒီမန္တန်တွေကိုဘုံခွဲမယ်ဘုံလည်းခွဲခွဲလည်းခွဲနေတယ်ပေါ့ဒါနဲ့လူရတားပြတ်မှတ်တွေဖယ်ပြီးတော့လုကြတယ်အဲ့တော့ဘုံခွဲတာတွေရှိတယ်ဟိုနေရာဘုံပေါက်ဒီနေရာဘုံပေါက်ပေါ့နော်အဲ့တော့အဲ့ဒီမန္တန်တွေမှာပေါက်တာအချိန်ထဲမှာစစ်ကောင်စီကသူလုံးလို့ရှိတာဟိုမနေ့ကတော့ဆိုအများကြီးဟိုဘုံတွေခွဲလိုက်တော့ခါကျတော့ဟိုသူတို့လိန်လို့မရလို့ဒါသူက
တင်ပြရတော့ဘာသူတို့လုပ်တယ်ဆိုတာဖြစ်တာဘူးလူပြ30ကျော်160ကျော်တည်တယ်ပြီးစားမှာဒါဒီမန်ဒတ်တွေကိုလည်းသူတို့ကဘုံခွဲပြီးတော့စစ်ကောင်စီကဘုံခွဲပြီးတော့ PDF ခွဲတာပါဆိုလုံးလုံးနိုင်တဲ့နေရာလည်းရှိပြည်သူတွေအဲ့ဒါကြီးသတိထားနိုင်ဖို့ဒါတော့သုံးသပ်ခြင်းပဲဗျာပြီးတော့ရဲ့ဒီစစ်ကောင်စီဘက်ကတော့မြို့တော်ဝန်ခန်းမရန်ကုန်မှာပေါ့ကျွန်တော်အရင်နှစ်တွေလုပ်တယ်လို့ပေါ့ဗျာလမ်းလျှောက်စကြံလို့ဒါတွေကိုသူတို့ကမဖြစ်မနေရအောင်လုပ်တယ်ပေါ့မန်လေးမှာလည်းမန်ဒတ်တွေဆောက်ပြီးလုပ်ခိုင်းတယ်ဒီအဲ့လိုမျိုးနေထားတယ်ပေါ့နော်အဲ့အဲ့နေရာမှာလည်းရောင်ဆောင်ပေါက်ကွဲမှုတွေရှိနိုင်တယ်သတိထားကြပါဒီဒီအေဗလာရှိရနေတော့ဆိုစမ်းကြောင်းဟိုရေစကန်ရှိမန်တက်မှာပြီးဘုံပေါက်ကွဲတယ်ဒါမျိုးတွေပေါ့နော်အဲ့လိုတွေဖြစ်တဲ့ပြည်သူရင်မြေဘက်မှာလည်းပေါက်ကွဲတယ်ပေါ့နော်ဒါသတိပေးဘုံတွေပေါ့တိချာတိချာတာ PDF ဘက်ကခွဲတယ်ဆိုခွဲတယ်လို့ပြောတယ်ကြီးညာချက်ထုတ်အဲ့ဒီ PDF ဘက်ကကြီးညာချက်ထုတ်မလာဘူးဆိုရင်တော့သူတို့ဘက်ကခွဲတဲ့အနေထားလို့ပဲလူလူကတော့အဲ့လိုပဲသုံးသပ်နေကြတာပေါ့နော်ဒါဆိုတော့ဟိုတစ်ဖက်ကလည်းစစ်ကောင်စီနဲ့အပြိုင်အေးအေးရလဲတခိုင်တကြံနေပါလေလို့လုံးနေကြတာပေါ့နော်ဆိုတော့အဲ့ဒီတမနောက်ဆုံးပြောချင်တာကထူးခြားမှုကပါလဲဆိုတော့တကြံနဲ့တန်ကြက်ကကျွန်တော်ခွဲမရဘူးတမိုင်းချောင်းနဲ့ရာဇဝင်နဲ့ဟုတ်လားဒီဂျပန်ခေတ်လိုဟာမျိုးမှတော့မှဟိုအမေနိုးပါရဲ့မာစတာရဲ့ယောဒိုရှိပါညာနဲ့တန်ကြက်တွေတိုင်တာဟုတ်ဂျပန်ခေတ်တော့မတားခဲ့ဘူးအခုကျတော့သူတို့ကတကြံပွဲကြီးတွေလုပ်တယ်ပြင်းပြထက်တယ်ဒါနဲ့တန်ကြက်ပြိုင်ပွဲလိုဟာမျိုးကိုသူတို့ဖွင့်မပေးရဘူးအဲ့ဒါစစ်ကောင်စီအားနဲ့ချက်ပေါ့နော်တစ်ဖက်ကလည်းတော်လန်ရေးအားပြည်တွေဘက် PD ဘက်ကလည်း PDF တွေဘက်ကလည်းဒီပါတော့မဟုတ်နိုင်ငံသားအထိုင်းနေဆက်အိန္ဒိယနေဆက်အဲနေဆက်တွေမှာရောသူတို့ရဲ့စကန်တွေမှာရောပေါ့နော်တန်ကြက်တွေကျွန်တော်တို့အပြိုင်ဆိုင်လုပ်တာကိုတွေ့ရတယ်အဲတန်ကြက်တွေထဲမှာထူးခြားမှုဆိုလို့ရှိရင်ကျွန်တော်တို့ဒီစီအိုစုဘက်ကတန်ကြက်ပျောက်တယ်ဒီဘက်ကတန်ကြက်တွေကိုပိုးမြင်မဲ့ဆိုင်ထုတ်တယ်တွေ့တယ်တမာမိုးတန်ကြက်အဖွဲ့ဆိုတဲ့အဒီကျောင်းသားတမကတွေ20ကျော်နဲ့ဖွဲ့ထားတဲ့အဖွဲ့ပေါ့စီဒီအန်ကျောင်းသားနဲ့ဖွဲ့ထားတဲ့အဖွဲ့ဆိုရင်ဒီ NUG ဘက်ကလည်းပြီးတော့ဟိုဘယ်လိုလဲ NUG ကိုဝေဖန်တာပေါ့ဟိုအရင်စကားနဲ့ပြောရင်တော့ NUG ဘက်ကဟိုတချို့ဝင်ကြီးတို့တချို့လူကြီးတို့ပေါ့နော်အဲသူတို့ဘက်ကမဟုတ်တာလှုပ်ထားတယ်လှုပ်ထားရတယ်ဆိုသူတို့ကအများကြီးထောက်ပြတယ်အဲ့ဒါထူးခြားမှုရှိဟိုဟိုအဲသူတို့ထောက်ပြတဲ့အချိန်မှာတချို့ဝင်ကြီးတွေဆိုရင်လည်းဟိုလက်လက်ကုန်ကူးတာတရားရှိတယ်တဲ့ NUG ဘက်မှာဟိုနောက်ပြီးတော့ဟိုဘားဆိုင်ကြီးကွက်ပါအဲ့လိုမျိုးဆေးကြောက်တွေရောင်းတာတော့ရှိတယ်အဲ့သဘောတရားပေါ့နော်အဲ့လိုဆိုတော့ဒါနဲ့စစ်ကောင်စီဘက်ကလည်းပြပြနဲ့ဝေဖန်ပါတယ်အဲ့တော့ကျွန်တော်တို့အစိုးရဖြစ်လာမယ်အင်ဂျီဆိုးရနေတယ်ဒါတွေစင်ကြင်ပေးပါဂျန်ပြီးတော့ဒါတွေပြင်ပေးပါဆိုသူပြောတာရှိတယ်ပေါ့နော်အဲ့တော့တန်ကြက်တွေကတော့ဟိုထူးထူးခြားခြားရိုးရတန်ကြက်ကိုထိန်းတာကကျွန်တော်တို့လူဦးတော်လိုင်းဘက်ကထိန်းပါတယ်ဒီစစ်ကောင်စီဘက်ကတော့တန်ကြက်တွေလုံးဝပိတ်ထားတဲ့ဂျန်ပေါ့နော်တကယ်ကိုသွေးစွန်းတဲ့ဂျန်ဖြစ်ပါတယ်ဒီဘက်ကဒေါ်လာဂျန်ဖြစ်ပါတယ်ခင်ဗျဟုတ်ပါပြောတော့မြန်မာသတင်းတွေပေါ့နော်ဒီကမ္ဘာသတင်းတွေဘက်မှာဘာတွေထူးခြားခြားဖြစ်ပေခဲ့လဲဆိုတာကိုတောင်းတဆက်ပြီးတော့ပြတ်ပတ်ပြပါလားခင်ဗျာโอเคแล้วเนี่ยนิดจบเลยเนาะกระบาตะเรนเรมาคือที่นี่ปีเกลเยปိုင်းนี่ตอกๆตื่นเนี่ยอ่ะอเมริกันก็ที่ที่เลวอ่ะเฉ็ดละတွေပေါက်ကြတာပေါ့เนาะပင်နဂွန်ပင်နဂွန်ကตะเรนเฉ็ดละတွေပေါက်ကြတဲ့အထက်မှာအဲ့အချက်လက်ပေါက်ကြတဲ့အပြတနာကဒီမဟာမိတ်နိုင်ငံတွေကြားထဲမှာလဲတော်တော်လေးစုညံပွဲလို့ရိုက်သွားတယ်အဲ့တကယ်ပြီးခဲ့တဲ့မတ်လဖေဖော်ဝါရီလမှာစပြီးတော့ပေါ်ထွက်လာတယ်လို့ပြောကြတယ်အဲနောက်ပြီးတော့ဒီလူငယ်တွေဂိမ်းကစားကြတယ်ပေါ့နော်ဂိမ်းကစားတဲ့ဂိမ်းကစားတဲ့ဂိမ်းမာတွေအချင်းချင်းဆက်သွယ်တဲ့ဟိုဟာတစ်ခုရှိတယ်ဒီချက်ဟို platform တစ်ခုရှိတယ်ပေါ့နော်အဲ့မှာစကားပြောဆိုကြတဲ့ရင်းနဲ့အဲ့ဒီပြီးခဲ့တဲ့ February လမတ်လအဲ့ကျို့လေဒီတဲ့စောတာကြီးလည်းရှိတယ်လို့ပြောတယ်အဲ့ဒီကပေါ်လာတဲ့အချက်လက်တွေပေါ့နော်အဲ့ဒီအချက်လက်တွေကဒီ American နိုင်ငံကသူ့ရဲ့မဟာမိတ်နိုင်ငံတွေကိုပင်လျင် spy လုပ်နေတယ်တရှိုးလုပ်နေတယ်ဆိုတဲ့သဘောမျိုးထောက်ထားတွေတွေ့တယ်အဲ့ထမတော်တော်လေးအနေအများတဲ့အချက်တွေပါတယ်လို့ပြောတယ်ပင်နေကုန်းကပြောတဲ့ထမတချို့ဟာတွေက authentic ဖြစ်တယ်ပေါ့တကယ်ဟာတွေဟုတ်ပြီလို့ပြောထားတာရှိတယ်ဒါပေမဲ့ reserve ကပြောတော့တော့တချို့ဟာတွေကဒီ dam ပေါ့နော်ဒီ planted information ပေါ့နော်ဒီတမင်တကာဖွာတာပေါ့နော်မဟုတ်တွေလည်းပါတယ်ပေါ့နော်အဲ့ထမပါတယ်တွေ့လဲဆိုတော့ဒီ Ukraine စစ်ပွဲထဲမှာဒီ Western ဒီနိုင်ငံတွေတူအုပ်စုတွေက special force တွေဝင်တိုက်နေတယ်ဆိုတဲ့ဟာမျိုးပါလာတယ်။နောက်ပြီးတော့ဒီ Ukraine ဘက်မှာ Ukraine ဘက်ချမ်းမှာလည်းဒီပြန်ပြီးတော့လေကြောင်းရန်ကောက်ရီပစ်စရာ missile အရေးအတွက်တော်တော်ကိုပြက်လက်နေပြီဆိုတဲ့သဘောမျိုးတွေလည်းပါတယ်။အဲ Ukraine နဲ့ပတ်သက်ပြီးတော့ဒီ Russia Ukraine စစ်နေချိန်မှာ Russia စစ်သားတွေတည်ခဲ့တာကဒီနှစ်သိန်းပတ်ချလဲနှစ်သိန်းကျော်တဲ့အထိရှိနေပြီဆိုတော့အချက်လက်တွေလည်းတွေ့တယ်။နောက်ဒီရပို့ပြီးတော့ sensitive ဖြစ်တာကတော့ဒီတောင်ကိုရီးယားပေါ့နော်တောင်ကိုရီးယားကနေပြီးတော့ဒီ Ukraine ကိုဆက်လက်နဲ့ပစ္စည်းတွေရောင်းတဲ့အခါမှာဒီ Poland ဘက်ကနေကစင်သွားမလားဆိုပြီးတော့အဲ့လိုထိတ်တန့်လျှို့ဝှက်ဆွေးနွေးချက်တွေပါအဲ့လိုမျိုးထွက်လာတာမျိုးတွေပါတယ်။အဲ့တော့
ကြောကြတာတော့ဒီနိုင်ငံတိုင်းမှာနိုင်ငံတိုင်းဟာမဟာမိတ်ပဲဖြစ်စေနော်နိုင်ငံတိုင်းဟာနိုင်ငံတိုင်းကိုစပိုင်လုပ်လေးရှိတယ်ပေါ့နော်အဲ့ဒီတဲမှာလျှို့ဝှက်ပစ္စည်းတွေထွက်လာတဲ့အပေါ်မှာအဲ့ပြောကြဆိုကြတာတွေထဲမှာတော်တော်လေးပြီးခဲ့တဲ့ရပိုင်မှာနဲ့တန်တမန်ရေးရတော့နည်းနည်းတင်းမာတာတွေတော်တော်လေးဖြစ်ခဲ့တယ်အဲ့ဒီအဲနောက်ပြီးခဲ့တဲ့နိုင်ငံပိုင်းကပဲအဲသူတို့ဖမ်းမိသွားတယ်ဖမ်းမိသွားတာကအဲအသက်22နှစ်ရွယ်ပေါ့နော်ဒီလေကြောင်းရန်အရန်တက်ဖွဲ့ပေါ့နော်ဒီကြောင့်ရန်တက်ဖွဲ့မှာရှိတဲ့သူတို့ cyber transport system journeyman လို့ပြောတယ်။သူ့ရဲ့ယာရုကပေါ့နော်အသက်22နှစ်ပဲရှိသေးတယ်။သူကလည်းဒီနိုင်ငံပေါင်းစုံပါတယ်ရုရှားရဲ့ Ukraine ရဲ့ Philippines ရဲ့စတဲ့နိုင်ငံပေါင်းစုံပါတဲ့ဂိမ်းကစားကြတဲ့လူငယ်တွေရဲ့အုပ်စုထဲမှာသူကခေါင်းဆောင်။အဲဂိမ်းကစားကြတဲ့လူငယ်တွေတယောက်တယောက်ပြန်လည်ဆက်သွယ်ကြတဲ့ chatbot ဆဲမှာစပြီးတော့ဒီအချက်လက်တွေစပြီးတော့ပေါ်ပေါက်လာတယ်ပေါ့နော်။အခုသူတို့ဖမ်းသွားပြီ။အခုဒီ Friday ပေါ့နော်ဒီတောက်ကြနေ့မှာသူကိုရုံးတင်မယ်။တကယ်သူအပြစ်မှုဝန်ခံတယ်ဆိုရင်သူတကယ်ကျူးလွန်တယ်ဆိုလို့ရှိရင်တော့သူထောင်ဒဏ်အနည်းဆုံး10နှစ်လောက်ကြာခံဖို့ရှိတယ်တော်တော်ဒီပင်နေကောင်ကပြောတာကတော့ဒီဒါကအနည်းများတယ်ပေါ့နော်ဒီချက်လက်တွေကြောင့်အေးအေးခံရနိုင်တယ်ဒီချက်လက်တွေကြောင့်စပိုင်တွေအဲ့လိုလျှို့ဝှက်ကုန်ရက်တွေပေါ့နော်အဲ့လိုပေါ်ပေါက်လာနိုင်စရာတွေရှိတယ်ဒီချက်လက်တွေကြောင့်အသက်အန္တရာယ်ဒီ network ထဲမှာအနည်းများတဲ့ချက်လက်တွေရှိတယ်ဆိုပြီးတော့ပင်ဒီကွန်ဘက်ကထုတ်ပြောတာတွေလည်းရှိတယ်ရုရှားဘက်ကပြောတာကတော့ဒီချက်တွေကမဟုတ်ဘူးအမေရိကန်ကပြောတာတော့တချို့အရာတွေကမှန်တယ်ယူကရိန်းကပြောတာတော့ဒီထဲမှာပါတဲ့စစ်စင်ရေးတွေနဲ့သူတို့တကယ်လက်တွေမှာတော့ပြောင်းလဲထားတာတွေရှိတယ်ပေါ့နော်အဲယူကရိန်းဘက်ကတော့အဲ့လိုနိုင်ငံပေါင်းစုံကမျိုးစုံပြောနေကြတာတွေ့တယ်ဒီတိုင်ဝမ်နဲ့ပတ်သက်ပြီးတော့လေဒီတရုတ်ဘက်ကဒီခုနလုံးကဒီထောက်လိုင်းရေးအစီရင်ခံစားရေးအဲ့ပေါက်ကြတဲ့အထက်မှာတခုပါလာတာကထိုင်ဝမ်နဲ့ပတ်သက်ပြီးတော့ဒီတရုတ်ဘက်ကတန်တက်မြန်တဲ့ hypersonic missile တွေစမ်းသပ်ခဲ့တယ်ဆိုပြီးတော့လျှို့ဝှက်ဟိုချက်လက်တွေမှာတွေ့တယ်။နောက်ချိန်ထဲမှာပဲပြီးခဲ့တဲ့အပတ်ကဒီထိုင်ဝမ်သမ္မတပေါ့နော်။ထိုင်ဝမ်သမ္မတကဒီ American ခရီးစဉ်နဲ့ပတ်သက်ပြီးတော့တရုတ်ဘက်ကတော်တော်လေးပြင်းပြင်းထန်ထန်တုံ့ပြန်တယ်အပြင်ကိုထိုင်ဝမ်ကျွန်းကိုတကယ်တော့တရုတ်ပြည်မကြီးနဲ့ထိုင်ဝမ်ကျွန်းနဲ့ကဒီတင်လေအဲမိုင်းတရာကျော်ပဲဝေးတဲ့အခြေအနေရှိတယ်။အဲဒီကြားထဲမှာအခုလေရင်တွေပေါ့နော်ဒီထိုင်ဝမ်ကျွန်းထိုင်ဝမ်ကျွန်းရဲ့အရှိတ်ပေါ့နော်ဒီတရုတ်ပြည်ကကြည့်လို့ရှိရင်ထိုင်ဝမ်ကျွန်းကိုကျော်လွန်ပြီးတော့ဘောဘက်မှာလင်းတင်ပေါ်လေးပြထားပြီးတော့သူတို့တိုက်လေရင်နဲ့ဒီပတ်ချလေတိုက်ထိုင်ဝမ်ကျွန်းတစ်ခုလုံးကိုပတ်ချလေဝိုင်းပြီးတော့စစ်စင်ရေးလုပ်တဲ့တဘောမျိုး၃ရက်တာပေါ့နော်၃ရက်တာစစ်စင်ရေးလုတ်ခဲ့တယ်အမနီကပဲပြီးဆုံးသွားတယ်ပေါ့နော်အဲ့တော့ဒီထိုင်ဝမ်နဲ့တရုတ်နဲ့ကြားတဲ့အလဲမီဒီယံလိုင်းကိုလေတိုက်လေတရုတ်တိုက်လေနေကြော်လာခဲ့တယ်အဲ့ထိုင်ဝမ်ဘက်ကလည်းအကုန်လုံးအစင်းစင်းပြင်ထားတယ်ဆိုပြီးဆေးအထင်မှမူတော်တော်လေးပြင်းထန်ဖြစ်သွားတယ်အမေရိကန်ကတော့ဟိုအမေရိကန်ကတော့ထိုင်ဝမ်ကိုဆေးရေးလက်နဲ့အကူအညီပေးဖို့အမေရိကန်ဘက်ကပြင်ဆင်နေရလက်ရှိတယ်ထိုင်ဝမ်နဲ့ဒီဖိလစ်ပိုင်ကျွန်းစုတွေမှာဒီအမေရိကန်ကဆေးရေးတို့ချက်လှူရှားနေတာရှိတယ်အဲ့တော့စည်ရိတ်စင်ငွေတွေပို့ပြီးများသွားတဲ့ဒီဘက်ပေါ့နော်ဟုတ်ကဲ့ပါအခုဟုတ်ကဲ့ဒါအခုချိန်ကတည်းကမြန်မာနေတဲ့ခုအချိန်ဆိုတာမြန်မာပြည်ထဲမှာအဆင်းရဲဒုက္ခပေါင်းစုံနဲ့ကြုံတွေ့ရင်ဆိုင်နေရတဲ့မြန်မာပြည်သူတွေအတွက်ဒါနေတဲ့ထူထောင်စကားရည်လဲဒါပြပြပေးပါဦးနေတဲ့မှာလည်းဆက်ပြီးရုံးကန်ကြအောင်မလို့ပဲမြန်မာတွေရုံးကန်ကြအောင်မလို့မြင်နေကြားရတာပဲကောင်းတာတွေပေါ်လာဖို့ကျွန်တော်တို့အမှန်တရားဘက်ကဓမ္မဘက်ကနိုင်မှုဆိုတော့သူ့တောင်းရုံနဲ့လည်းမရပါဘူးသူ့ပြေးရုံနဲ့လည်းမရပါဘူးကိုယ်တိုင်တယောက်ချင်းကြီးကနေပြီးတော့စိတ်သက်ရှိနေဝိုင်းပြီးတော့ဒီဒေါ်လာရေးကြီးမှာပေါ့နော်ကြုံရာကနေပြီးတော့ပါဝင်နိုင်ရပါစေလို့ပဲဆုတောင်းလိုက်ပေးလိုက်ပါတယ်ခင်ဗျာကျမတို့ DVB အနေနဲ့ကြတော့ဟလာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးဟလာလူရပန်းနိုင်ကိုရောက်နိုင်ကြပါစေကောင်းမွန်တဲ့အနာဂတ်ကိုထူးဆက်ပုံဖော်နိုင်ကြပါစေလွတ်လပ်ပြီးငြိမ်းချမ်းတဲ့ဒီအကြောက်တရားကင်းတဲ့နိုင်ငံသက်တကိုထူထောင်ခွင့်ရကြပါစေလို့ဆန္ဒပြုပါတယ်ဒီကိုဗစ်ကာလကိုဗစ်ကြောင့်စီးပွားရေးထိုင်မဲ့နေတဲ့နိုင်ငံသူနိုင်ငံသားတွေရဲ့ပြဿနာစီးပွားရေးခက်ခဲတွေလွတ်မြောက်နိုင်ဖို့အတွက်ထိုင်းကတကြံကိုအသုံးချတယ်ပေါ့နော်စီးပွားရေးတကြံစီးပွားရေးတကြံနိုင်ငံတိုင်းပြည်ကိုပြန်ပြီးတော့နလန်ထူလိုက်တဲ့တကြံလုံနေတဲ့အချိန်မှာကျွန်တော်တို့ဘက်မှာကျွန်တော်သွေးဆုံးတဲ့တကြံဖြစ်နေတယ်။နှစ်ဟောင်းကအညစ်အကြေးတွေလည်းမစေးကြောနိုင်တဲ့နှစ်သစ်ကိုကူးတဲ့အချိန်တွေဖြစ်နေတယ်။အချိန်တွေဆိုးတွေကနေလုံမြောက်ပါစေဒီနှစ်သစ်မှာမျောလင်းတဲ့သစ်တွေထားနိုင်ပါစေလို့ပဲဆုတောင်းပေးချင်ပါတယ်။ဟုတ်ကဲ့ပါနှစ်သစ်မှာမြန်မာပြည်သူပေါင်းပေးပြဝေးကွာကိုစိတ်နဲ့ပြအေးချမ်းစားပါစေဒီဆရာနာရှင်မင်းစိုးမင်းညောအကောင့်နဲ့အများဆုံးလုံမြောက်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်။ပေါင်းဆွေးနွေးပေးကြတဲ့ DVB ဝိုင်းသားအားလုံးကိုရောကြည့်ရှုပေးကြတဲ့ DVB ပေးသားတွေအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ။
်